မင်္ဂလာရှိသောနေ့တစ်တနေ့ဖြစ်ပါစေလို့ခရိယာညီကိုမောင်မအပေါင်းတို့ကိုပြန်လဲ၍နှုတ်ခွန်းဆက်တာပါတယ်ကျွန်တော်တို့ဒီတပတ်တာရဲ့လေ့လာခြင်းအစီအစဉ်ကဆိုရင်အင်မတန်မှပင်ကျွန်တော်တို့အတွက်ဝိညာဉ်ခွန်အားတိုးတက်စရာဖြစ်တယ်ဆိုတာလဲကျွန်တော်အနေနဲ့ပြောကြားခြင်းပါတယ်ဒီနေ့မှာဆိုရင်စာတန်ရဲ့တန်ပြန်တိုက်ခိုက်ခြင်းစာတန်ကျွန်တော်တို့ကိုဆိုရင်ဘလို့ပြန်လဲပြီးတော့တိုက်ခိုက်လဲနော်စာတန်ဆိုရင်ကောင်းကင်ကနေရှုံးပြီးတော့ကောင်းကင်ကနေမြေကြီးကိုဆိုရင်နှင်ချခြင်းခံရတယ်မြေကြီးကိုဆိုရင်ချပစ်ခြင်းခံရတယ်ဒီအချိန်မှာစာတန်မနာဆိုရင်ဘလို့ပြန်ပြီးတော့တိုက်ခိုက်တယ်လဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်လေ့လာခြင်းအစီအစဉ်မဆက်သွားခင်ခဏတာတန်ရှင်တော်ဝိညာဉ်တော်ကိုကျွန်တော်တို့ခေါ်ဖိတ်ကြရအောင်ကောင်းငင်မွန်တိုင်းရှိတော်မူသောကျွန်တော်တို့၏ဖမျက်စွာဖျားသခင်ကိုတော်ရှင်ကိုကျူးကျေးဇူးများစွာတင်ပါ၏သာသမီတို့ကိုနှုတ်ကပတ်တော်အားဖြင့်နောက်ဆုံးသောအချိန်ကာလ၌ဖြစ်ပျက်မည့်အရာများကိုတုံ့တင်လမ်းပြတော်မူသည့်အတွက်အထူးပဲကျေးဇူးတင်ပါ၏သာသမီတို့အသက်တာကိုတုံ့တင်လမ်းပြဖို့ရန်တန်ရှင်သောဝိညာဉ်တော်အားဖြင့်သာသမီတို့ကိုကူညီမဆသလားတော်မူပါ။နာတော်သားဆင်ကြသောခရိယာညီကိုမောင်တို့မှာအယောက်စီအယောက်စီတို့ပေါ်၌လည်းကြွယ်ဝစွာသောကောင်းကြီးမင်္ဂလာတော်လောင်ပေးသနာပါမည်။ကြောင်းခရစ်တော်၏နာမတော်အားဖြင့်ယိုသေလေးမျက်စွာဆုတောင်းသနာခံပါ၏ပါ။အာမင်။ကျမ်းစာတော်မြတ်တစ်ပိုက်ကိုဖတ်ပြခြင်းပါတယ်။ဗျာဒိတ်ကျမ်းခန်းကြီးစနစ်အငယ်73ထိုနဂါးသည်မြေကြီးသို့ကိုကြသည်ကိုသိမြင်လေသောသားယောက်ျားကိုဖွားမြင်သောမိန်းမကိုမြင်စေ၏။เนาะကျွန်တော်တို့ခုနတော့ဒီသားယောက်ျားနေเนาะဖွားမြင်တဲ့သား sorry ခုနကမိန်းမနေမွေးဖွားတဲ့သားယောက်ျားကိုဆိုရင်သတ်ဖို့ရန်အတွက်အမျိုးမျိုးသောနှီးကိုဆိုရင်ရှာတယ်ဆိုတော့ကျွန်တော်တွေ့ရတယ်เนาะသားယောက်ျားမွေးအမဲ့မိမအရှိမရက်နေတယ်ကြိုက်စားမဲ့အကြံနဲ့နော်သခင်ခရစ်တော်မွေးဖွားတဲ့အချိန်မှာဒုက္ခဆင်းရဲတွေဆိုအမျိုးမျိုးခံခဲ့ပြီးတော့အသက်ကိုလှုပ်ကြံမှုအချိန်ထိတောင်ရောက်ရှိခဲ့တာဆိုကျွန်တော်တွေ့ရတယ်နော်တော့သခင်ခရစ်တော်ရဲ့နော်ယောသနဲ့မာရိယာဆိုရင်ဟိုအဲဂရုတိုင်းပြီးကိုဆိုရင်ပြီးသွားတယ်အဲ့ဒီအချိန်ကလေးစာရမဏေဆိုရင်အမျိုးမျိုးသောဤအပြည့်နော်သူကဆိုရင်ဒီသားယောက်ျားကိုဖြစ်စီဖို့အတွက်ကြံစီခဲ့တယ်။ဒါမဲ့သခင်ခရစ်တော်ဟာဆိုရင်ကယ်တင်ခြင်းစီမံကုန်အစအဆုံးအောင်မြင်စွာပြုလုပ်နိုင်ခဲ့တယ်။ဒါကြောင့်ဒီမှာဆိုရင်အထူးသဖြင့်ဘယ်ကိုသွားပြီးတော့ယံညိုးဝဆိုရင်ဖွဲ့လာလဲဆိုတာယောက်ျားကိုဖွားမြင်သောမိန်းမကိုညင်စေ၏။သူကိုမွေးဖွားတဲ့မိန်းမဒီမိန်းမဆိုရင်ခုနကျွန်တော်တို့ပြောတဲ့အတိုင်းဘုရားသခင်ရဲ့စစ်မှန်သောအသင်းတော်ကိုဆိုရင်ပုံဆောင်ခဲ့တာတွေ့ရတယ်မဟောင်းမှာပေါ့တမတိမောင်းဒါကြောင့်အသင်းတော်ကိုဆိုရင်ငင်းစေဖို့အတွက်တဲ့เนาะငကားဆိုရင်ပြုတ်လိမ့်မယ်ဆိုတဲ့เนาะအရာကိုဆိုကျွန်တော်တွေ့ရပါတယ်ဒါကြောင့်เนาะစာတန်ဟာဆိုရင်တဲ့အသင်းတော်ဆိုရင်ဘလောက်ကြာအောင်နှိပ်စက်ညင်မှန်းခဲ့တယ်လဲเนาะခုနကတော့ကြမ်းကြက်အရာသားယောက်ျားကိုဖွားမြင်တော့မိန်းမကိုညင်းစေတယ်ဘလောက်ကြာကြာတိုင်အောင်ညင်းစေခဲ့တယ်လဲဆိုတဲ့အရာကိုဆိုကျွန်တော်လေ့လာဖို့ဖြစ်ပါတယ်။နောက်ဗျာဒိတ်ကျမ်းခန်းကြီးစနစ်အငယ်6ဗျာဒိတ်ကျမ်းခန်းကြီးအငယ်14မှာဆိုရင်ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။နောက်ကျွန်တော်တွေ့မယ်ဆိုရင်ဗျာဒိတ်ကျမ်းခန်းကြီး17အငယ်1မှာဆိုဗိမှန်တော်တတိုင်းကိုမတိုင်းနဲ့ပယ်ထားလို့တပါးမျိုးသားတို့၌အပ်ပြီးလို့သူတို့သည်တန်ရှင်သောမြို့တော်ကိုလ42လပတ်လုံးနင်းကြလိမ့်မည်။နောက်တန်ရှင်သောမြို့ကိုနင်းကြမယ်။နောက်ဒီမှာဆိုရင်ကျွန်တော်တို့ရက်ကလေးကိုဆိုရင်ကျွန်တော်ကြည့်အောင်42လလို့ပေါ်ပြထားတာဆိုရင်ကျွန်တော်တွေ့ရပါတယ်နောက်တစ်ချက်မှာဗျာဒိတ်ကျမ်းခန်းကြီး73အငယ်9မှာထိုသားရဲသည်လည်းကြီးစွာသောစကားကို၎င်းဖျားသခင်ကိုပြစ်မှားသောစကားကို၎င်းပြောတတ်သောနှုတ်နှင့်ပြည့်စုံ၍42လပတ်လုံးစီကျင်ရသောအခွင့်ရှိတယ်နော်ဒီသားရဲကဆိုကြီးစွာသောစကားကိုဖျားသခင်ကိုပြစ်မှားတဲ့စကားကိုပြောတဲ့ตัวဆိုရင်ဘယ်နှလအခွင့်ရလဲဆိုတော့เนาะဒီမှာဆိုရင်လ42လเนาะခုနကတော့42เนาะဒီမှာလဲ42လအခွင့်ရတယ်ဒါပါရဲရဲ့အခွင့်အာဏာဆိုရင်ကျွန်တော်တွေ့ရပါတယ်နောက်ပြီးတော့ဆက်လက်ပြီးတော့ကြည့်မယ်ဆိုရင်ရက်ပေါင်း1260ဆိုတာကျွန်တော်တွေ့ရလိမ့်မယ်เ
เนาะငါဤတက်တည်ခံနှစ်ပါးကိုငါအခွင့်ပေးမည်သူတို့သည်ရှော်တေအခုကူကိုလျက်အရက်1260ပတ်လုံးပျောဖက်ပြုတ်ကြလိမ့်မည်ဒီမှာဆိုရင်1260ဆိုတဲ့ရက်ကိုဆိုရင်ကျွန်တော်တို့တွေ့ရလိမ့်မယ်เนาะဗျာလေးကျန်ခန်းကြီးစနစ်အငွေ6မှာမိမသည်အရက်1260ပတ်လုံးတော၌ကြွေးမွေးခြင်းကိုခံရမည်အကြောင်းဖျားသခင်ပြင်ဆင်တော်မူသောအရက်တို့ပြေးလေ၏နော်ဒါဆိုရင်ဟိုဂန္ဓယတော်တဲ့မှာဆိုရင်အမျိုးသမီးရဆိုရင်လူသူမရှိတဲ့နေရာမှာဒီအမျိုးသမီးရဆိုရင်ပြေးသွားရတယ်လို့ဖော်ပြထားတာဆိုရင်တွေ့ရပါတယ်ဒါဆိုရင်ရက်ပေါင်း1260ဆိုတာကျွန်တော်တွေ့ရပါတယ်နောက်ပြီးတော့ကျွန်တော်ကြည့်မယ်ဒန်လာကျမ်းနော်ဒန်လာအနာဂတ်ကျမ်းခန်းကြီးခုနှစ်အငယ်25မှာအမြင့်ဆုံးသောဖျားကိုစန့်ကျင်ပဲပြု၍ကြီးစွာသောစကားကိုပြောလိမ့်မည်အမြင့်ဆုံးသောဖျားဤတန့်ရှင်းသူတို့ကိုမြင်စေနှိပ်စက်လိမ့်မည်။ကာလအချိန်နှင့်ပြည့်ညတ်တရားတို့ကိုပြောင်းလဲစေခြင်းကကြံ့စီလိမ့်မည်။တကာလအနကာလကာလတဝက်ပတ်လုံးသူသည်အခွင့်ရလိမ့်မည်။နော်ဒီထဲမှာဆိုရင်တကာလအနကာလနော်ကာလတဝက်ကိုဆိုရနိုင်မယ်။သုံးနှစ်ခွဲနော်ဒီဟာတွေအားလုံးပြန်ပြီးတော့ကြည့်မယ်ဆိုရင်တဲ့နော်ဒီရက်တရားဆိုတူညီတာကိုကျွန်တော်တွေ့ရလိမ့်မယ်။နောက်ပြီးတော့ကျွန်တော်စက်ကြည့်မယ်။ဗျာဒိတ်ကြံခန်းကြီးစနစ်အငယ်14မှာထိုမိမသည်ထိုမွေနှစ်လွတ်၍နော်ခုနကတော့ရံပြည့်မဲ့သူတွေလွတ်ငကားကနေလွတ်ပြီးတော့တကာလနကာလကာလတဝက်ပတ်လုံးကြွေးမွေးခြင်းကိုခံရာအရက်ဒီဟုသောတောရက်သို့ပြန်နိုင်မည်အကြောင်းရွှေလင်းတကြီးအတောင်တစ်ဖက်ကိုရလေ၏။နော်ခုနကတော့ဒိုင်လကြံခုနှစ်အငယ်25မှာနော်ကျွန်တော်တို့ပြန်ပြောကြည့်မယ်ဆိုရင်ဒိုင်လခန်းကြီးခုနှစ်အငယ်25မှာဆိုရင်တကာလနကာလကာလတဝက်ကိုအခွင့်ရမယ်နော်ဒီမှာလဲဗျာဒိတ်ကျမ်းခန်းကြီးစနစ်အငယ်14မှာဆိုရင်လဲတကာလနကာလကာလတဝက်ကိုဆိုရင်တဲ့ရရှိမယ်လို့ဖော်ပြထားတာတွေ့ရပါတယ်ဒါဆိုရင်သားရဲရဲ့အခွင့်အာဏာဆိုတာကျွန်တော်တွေ့ရပါတယ်ဒါကြောင့်ကျွန်တော်တို့42လနော်1260နော်နောက်ပြီးတော့ခုနတကာလနကာလကာလတဝက်နော်၃နှစ်ခွဲနော်၃နှစ်ခွဲဆိုတော့ကျွန်တော်ပြန်ကြည့်ပါနော်၃နှစ်ခွဲဆိုရင်၃နှစ်ကိုဆိုရင်ကျွန်တော်တို့36 36နဲ့ကျွန်တော်6နဲ့ပေါင်းလိုက်မယ်ဆိုရင်နော်42လနော်42လနော်တလကိုရက်30နဲ့ကျွန်တော်တွဲကြည့်မယ်1260နော်ဒိုင်လာနဲ့ဗျာရိတ်ကျမ်းပါနှိမ့်ဆက်ညင်းပဲမှုကအားလုံးကဆိုရင်အတူတူပဲဖြစ်တယ်42လပဲဖြစ်ဖြစ်1260ပဲဖြစ်ဖြစ်ခုနကတော့တကာလနကာလကာလတဝက်ပြောတဲ့၃နှစ်ခွဲပဲဖြစ်ဖြစ်ဒါတွေအားလုံးကဆိုရင်တဲ့ခုနတုန်းကနော်ตาရဲ့ဒီအမျိုးသမီးကိုနှိမ့်ဆက်ညင်းပန်းမဲ့ရရှိမဲ့အချိန်ကာလ1260ဆိုတော့ဖော်ပြထားတာဆိုတွေ့ရပါနော်ဒါကြောင့်ကျွန်တော်တို့ဒီပျောဖက်ပြုတ်ချက်များကိုဆိုပြန်လဲပြီးတော့တွေးတဲ့အခါမှာဆိုရင်ရက်ပေါင်းလို့ပြောတဲ့အခါမှာတဲ့။နောက်ဒီမှာဆိုရင်လောဘခန်းကြီး14အငယ်34နော်ရေစည်လခန်းကြီး၄အငယ်6မှာကျွန်တော်တွေးမယ်ဆိုရင်ပျောဖက်ပြုတ်ချက်ကာလဆိုရင်တဲ့တရက်ကဆိုရင်တစ်နှစ်နဲ့ညီမျှတယ်လို့ဖော်ပြထားတာဆိုရင်တွေးရပါတယ်။ဒါကြောင့်ဒီရက်ပေါင်း1260လို့ပြောတဲ့ခါမှာဆိုရင်နှစ်ပေါင်1260ကိုဆိုယူရမှာဖြစ်ပါတယ်။အော်နှစ်ပေါင်1260နှိမ့်ဆက်ညင်းပန်းမှုစတင်ပြီးတော့တဲ့။နော်ပြီးဆုံးတဲ့အချိန်ကိုဆိုလဲကျွန်တော်တို့ပြန်လဲပြီးတော့သုံးသပ်ကြည့်ဖို့ဖြစ်ပါတယ်။ဘယ်ကနေစလဲဘယ်ကနေဆုံးလဲနောက်ပြီးတော့ဒီ1260အကြောင်းကိုဆိုရင်လေ့လာဖို့ဖြစ်ပါတယ်။နော်ဒါကြောင့်ဒီမှာဆိုရင်အလေခစ်အချိန်ကာလမှာဆိုရင်เนาะအကျင့်ပဲ့ချစားသောဘာသာရေးเนาะပါတီဘာသာရေးခေါင်းဆောင်เนาะဘာသာရေးပါဝါရီယာဆိုရင်เนาะဒီညင်ပန်းနှိမ့်ဆက်မှုကိုဆိုရင်เนาะပါပယဟန်းမင်းများကဆိုရင်ဥဆောင်ခဲ့တယ်ဆိုတာဒီအလေခစ်ရဲ့သမိုင်းမှာဆိုပြန်လဲပြီးတော့တွေ့ရပါတယ်ဒါကြောင့်စတင်တဲ့အချိန်ကိုဆိုရင်ကျွန်တော်ပြန်လဲပြီးကြည့်မယ်ဆိုရင်เนาะဒီအထရဂေါဒစ်လူမျိုးများကိုဆိုရင်ဖယ်ရှားခဲ့တဲ့เนาะဒီပုပ်ယဟန်မင်းကြီးอ่ะဆိုရင်ယောမမြို့ပေါ်မှာဆိုရင်နိုင်ငံရေးအာဏာကိုဆိုရင်ရရှိခဲ့တာဆိုတွေ့ရပါတယ်နောက်ပြီးတော့အဆုံးမှာကြတော့
เนาะကျွန်တော်ပြင်သစ်မိုးကြိုကြီးဖြစ်တဲ့ဗာဒီယာဆိုရင်နပိုလီယံရဲ့အမိတ်အရာပုတ်ဟန်မင်းကြီးကိုဆိုရင်ထောင်ချခဲ့တဲ့အရာဆိုရင်ဒါသူ့ရဲ့ပေးအပ်ထားတဲ့အခွင့်အရေးနောက်ဆုံးအချိန်ခါကိုเนาะဖော်ပြထားတာဆိုတွေ့ရပါတယ်ဒါကြောင့်ဒီအချိန်တော်တွင်းမှာဆိုရင်တဲ့ဟောသစ္စာရှိတဲ့လူများကိုဆိုရင်တဲ့ဘုရားသခင်အားဆိုထောက်ပံ့ပေးခဲ့တာဆိုကျွန်တော်တွေ့ရပါတယ်เนาะဒီမှာကျွန်တော်တို့ပြန်လဲပြီးတော့ဖတ်ရှုတဲ့အခါမှာဆိုရင်တဲ့เนาะဘုရားသခင်မိမသည်အရက်1260ပတ်လုံးတော၌ကျွေးမွေးခြင်းကိုခံရမည်ကြောင့်ဘုရားသခင်ပြင်ဆင်တော်မူသောအရက်တို့ပြေးလေ၏အဲ့ဒီလိုငိမ့်ပန်းနှိပ်စက်ခြင်းတွေခံရတဲ့အခါမှာလဲတဲ့ဘုရားသခင်အားဆိုရင်ဒီမိမเนาะဒီပုံဆောင်ထားတဲ့ဘုရားသခင်ရဲ့မံကန်သောအသင်းတော်ကိုဆိုရင်ပြင်ဆင်ထားပြီးတဲ့နေရာရှိတယ်ဆိုတာကျွန်တော်တို့ဝမ်းမြောက်စရာသတင်းစကားပဲဖြစ်ပါတယ်။ဘုရားသခင်ကဆိုရင်သူ့ရဲ့သားသမီးတွေအတွက်เนาะနေရာကိုဆိုရင်ပြင်ဆင်ထားတယ်ဆိုတာကျွန်တော်တွေ့ရပါတယ်။တစ်ဖက်မှာကြည့်မယ်ဆိုရင်ဘုရားသခင်ကိုတစ္ဆာရှိတဲ့သူများငင်းပန်းနှိပ်စက်ခြင်းကိုဆိုရင်ခံခဲ့ရပေမဲ့လေတဲ့။เนาะဘုရားသခင်ကဆိုရင်သူ့ရဲ့လူများကိုဆိုရင်ထောက်ပံ့ပေးခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်เนาะဒီအချိန်တော်တွင်းမှာဆိုရင်ဘုရားသခင်သူ့ရဲ့အသင်းတော်ကိုဆိုရင်စောင့်ရှောက်ခဲ့ပြီနော်တဲ့เนาะနောက်ဆုံးအချိန်တွင်သစ္စာရှိတဲ့เนาะဘုရားသခင်ရဲ့ကြံကျွင်းသောเนาะလူများကိုလည်းဘုရားသခင်အားဆိုရင်စောင့်ရှောက်မယ်ဆိုတာဒီမှာဖော်ပြထားပါတယ်เนาะဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာဆိုရင်เนาะဘုရားသခင်အနေနဲ့เนาะဒီစာရမဏေရဲ့เนาะမိမပေါ်မှာညင်ပန်းနှိပ်စက်ခြင်းအခွင့်ကိုရရှိခဲ့ပေမဲ့လေဘုရားသခင်ကဆိုသူ့လူမျိုးများအတွက်ပြင်ဆင်ထားတယ်เนาะဘုရားသခင်ရဲ့တစ္ဆာရှိသောသူများကိုလည်းကြွေးမွေးခဲ့တယ်ဆိုတဲ့အရာเนาะဘုရားသခင်ရဲ့ဂတိတော်အားဆိုရင်လည်းဒီမှာခိုင်မြဲနေတာကိုကျွန်တော်တို့တွေ့ရပါတယ်ဒီเจ้าญาလေးနဲ့ပတ်သက်ပြီးတော့ဒီညနေပဲကျွန်တော်နေနေလေးကိုချုပ်ချင်ပါတယ်အားလုံးပေါ်မှာဘုရားရှင်ကြွယ်ဝစွာသောကောင်းကြီးမင်္ဂလာဖြာဖြာတော်လောင်ပေးပါစေအာမင်